โอเคป่ะเว้ยจตุรนอกตะปวยก็รอ IS B ดินเนี่ยจะไฟนอลเนี่ยดินด้วยปวยเซมมาดีปวยเซมเอาตู้หน้าปวยมาดา28ปี2020ถ้าอย่างนี้มาชิมแล้วก็มาဖြစ်ပါတယ်ဗျဒီปวยเซมလေးကိုလည်းအကိုအနေနဲ့တစ်ချက်တော့သုံးသပ်ပြပါအောင်ဗျ IS B ရတော့ကျွန်တော်တို့လက်ရှိမှာအဆင့်6မှာရပ်တည်နေရခိုင်ယူနိုက်တက်တင်းကလက်ရှိအဆင့်6မှာရပ်တည်နေတယ်ပေါ့နော်ဟုတ်ကဲ့ဗျ IS B တင်းကကျွန်တော်တို့ဇကိုင်းနဲ့ပွဲမှာသူကစားနေကြပုံစံမဟုတ်ဘဲနဲ့တမျိုးကစားတာပြည်တယ်ဟုတ်လို့ဆိုသူခန်းစစ်မကစားဘူးဖွင့်ကစားတယ်ဟုတ်ကဲ့ဇကိုင်းကိုသူဒီပြန်ကိုလည်းဖွင့်ကစားတယ်အပြန်လန်ခွင့်ရရခဲ့တယ်တ ISP အနေနဲ့တိုင်ထိပြီးထွက်ခဲ့တဲ့လုံးတွေလည်းရှိခဲ့တယ်ဟုတ်ကဲ့အဲ့တော့ဒါပေမဲ့လည်းနောက်ဆုံးမှာတော့နိုင်ငံသားသာပါပြီးတော့ဆုံးသက်ကောင်းတဲ့စကိုင်းတည်းရပဲဒါအနိုင်ရခဲ့တယ်ပေါ့နော်ဟုတ်ကဲ့ဒါပြည်ရင်းကစားသမားတွေချင်းရှင်တော့ဟို level ပါပဲတိတ်မကွာပါဘူးဒါပေမဲ့နိုင်ငံသားကစားသမားနဲ့ကြတော့အားကွာသွားသလိုဆုံးသက်ပါနေကြတာနည်းနည်းကွာသွားရအောင်နော်ဟုတ်ကဲ့ဒါလေးတွေကြောင့်ဒါ ISP အနေနဲ့အဲဟိုဘယ်လိုပြောမလဲရှုံးခဲ့ရလို့ပဲပြောလို့ရတယ်ပေါ့နော်ဟုတ်ကဲ့စိတ်ဝင်စားဖို့ကောင်းတာ ISP အနေနဲ့ဒီပွဲမှာရောကျွန်တော်တို့ဒီစကိုင်းနဲ့ကစားတဲ့လူမျိုးဖွင့်ကစားမလားဒါကိုခန်းစစ်ကနေပြီးကောင်းပါပြန်သွားမလားဆိုတာအဲ့ဒါလေးပဲကျွန်တော်တော့စိတ်ဝင်စားဖို့ကောင်းတယ်ဟုတ်ကဲ့ပါတကယ်တမ်းဒါ ISP လည်းဖွင့်ကစားမယ်ဆိုရင်ဘုံလုံးပွဲပြိဿတ်တွေတော်တော်ကြိုက်ပါပြီးခဲ့တာစကိုင်းနဲ့ပွဲကြည့်လိုက်ရပြိဿတ်တွေဆိုသိပါတကယ်ကိုအပြန်လန်နဲ့တကယ်ကိုကြည့်လို့ကောင်းတယ်ဒါပွဲပေါင်းတစ်ပွဲဖြစ်ခဲ့တယ်ပေါ့နော်တူတူပြန်ကိုတူပြန်ဖွင့်ကစားရတော့တော်တော်လေးကိုကြိတ်နေရှိပြီးကြည့်ကောင်းခဲ့တယ်ပေါ့နော်ဟုတ်ကဲ့အဲ့မှာမှဒါဆောင်းတော့ကျွန်တော်ပြောလို့သုံးသက်ကောင်းတဲ့အတင်းဟာကိုရတဲ့တင်းရတာနိုင်ရတော့တာပေါ့နော်ဟုတ်ကဲ့တစ်ခါကရခိုင်ယူနိုက်တက်တင်းကိုကြည့်မယ်ဆိုရင်ရခိုင်ယူနိုက်တက်တင်းရဲ့ကျွန်တော်တို့တမိုင်းလေးကိုကျွန်တော်ပြန်ကြည့်ခြင်းပဲပြန်ကြည့်ရအောင်ပေါ့နော်ရခိုင်ယူနိုက်တက်တင်းကကျွန်တော်2019ဘောလုံးရာသီမှာအဆင့်900ထားတယ်ဟုတ်ကဲ့အဲ့ဒီရည်တည်မှုကဒါသူတို့အတွက်ဒါအဆင့်အမြင့်ဆုံးရည်တည်မှုပဲအဲ့တော့ဒီဒီချိန်မှာလည်းဒီဒီချိန်2020ဘောလုံးရာသီမှာလည်းသူ့အနေနဲ့အဆင့်900ဖို့ခွင့်ရရှိနေသေးတယ်လက်ရှိမှာအဆင့်6ရည်တည်နေတယ်ဆိုပေမဲ့ဒါအဆင့်900နေရာကညာတော့ဘုံတင်းနဲ့တမှတ်ပဲกว่าတမှတ်ပဲกว่าတယ်ဟုတ်အဲ့တော့19မှ18မှဆိုတော့ဟိုသူ့အနေနဲ့အဆင့်9ကိုရနိုင်သေးတယ်ဘာလို့လဲဆိုရန်တော်ဘုံတဲ့အခုတစ်ဘက်ကစကိုင်းနဲ့ကစားဒါသူလည်းခတ်မှာပဲငကူလည်းတော့ဆုံးတော့ပြောလို့ညားလာပြီလို့ပုံစံမျိုးဆိုတော့သူကခတ်မှာရန်တော်ကခတ်မှာပဲအဲ့တော့ဒါရခိုင်ကလည်း ISP နဲ့မဟုတ်လို့လွယ်လို့ပြောတာတော့မဟုတ်ဘူးဒါပေမဲ့လည်းရန်တော်ဘုံတက်စားရင်နည်းနည်းလေးတော့နည်းနည်းလေးတော့ခြောင်သေးတဲ့သဘောရှိတယ်ပေါ့နော်နောက်ပြီးတော့ရန်တော်ဘုံတဲ့အခုတစ်ဘက်စကိုင်းနဲ့ကစားပြီးွားရင်နောက်ဆုံးပွဲကရှမ်းယူနိုက်တက်နဲ့ထပ်ကစားဟုတ်ကဲ့အဲ့တော့သူကအမှန်ရကိုခတ်တဲ့ပွဲတွေကြီးပဲအဲ့တော့ရခိုင်တဲ့အကြတော့ဒီအခုကျွန်တော်တို့ဒီ ISP နဲ့ကစားပြီးွားရင်နောက်ဆုံးပွဲကစောက်တန်းနဲ့ကစားအောင်ဟုတ်ကဲ့အဲ့တော့နှစ်ပွဲစလုံးကဒါကျွန်တော်တို့အမှတ်ရနိုင်တဲ့အနေအထားရှိတယ်ဟုတ်ကဲ့ဒါလို့အဲ့နှစ်ပွဲလုံးကအမှတ်ပြည့်6မှတ်ရခဲ့မယ်ဆိုရင်အဆင့်9ကသူတိန်းသွားပြီလို့တော့ပြောလို့ရတယ်ပေါ့နော်ဟုတ်ပါတယ်အဲ့တော့ဒါရခိုင် United တင်းရဲ့ဒါအနေအထားလက်ရှိအနေအထားပေါ့နော်နောက်ပြီးတော့ပူဆိုးတာပြီးခဲ့တဲ့ဒါအရှိတပတ်မှာရန်ကုန် United တင်းစီကအမှတ်ခွဲယူနိုင်ခဲ့တဲ့အတွက်ဒါကသူတို့စိတ်သက်တယ်လေဒါအမြင့်ဆုံးဖြစ်ပြီအဆင့်9ကိုနောက်တစ်ချိန်အဆင့်9ပြန်ဖြစ်ဖို့အတွက်တို့မှာအခွင့်အရေးလည်းရှိနေပြီဆိုတော့ဟုတ်ကဲ့ဒါရခိုင်ယူနိုက်တက်တင်းကတော့တေချာပါတဲ့ ISP တင်းကို PPCC ကစားပြီးတော့အမှတ်ဒါယူသွားဖို့ကြိုးစားမယ်လို့တော့ထင်တယ် ISP တင်းကလည်းကျွန်တော်ခန်းစစ်ပဲကစားမလားဖွင့်ကစားမလားဆိုတော့ကျွန်တော်တို့အဲ့ဒါတော့စိတ်ဝင်စားတယ်ဗျဟုတ်ကဲ့ပါဘူးဒီရခိုင်တက်တဲ့တင်းရဆိုလို့ရှိရင်တော့ဒါဒီတစ်ပတ်ပွဲမှာဆိုလို့ရှိရင်ရခိုင်တက်တဲ့တင်းစီကဒါအဖို့တန်တေးဓမ္မကိုသူတို့အနေနဲ့ရရခဲ့တယ်ဟုတ်ပါတယ် ISP တင်းကတော့ဒါသူတို့အနေနဲ့ဒါစကိုင်းတင်းကိုရှုံးနေတယ်ဆိုမှခုနကပြောသလိုမျိုးကစားပုံလေးလည်းပြောင်းထားတာဖြစ်တယ်မဆိုးခဲ့ဘူးပြောရမယ်ဆိုလို့ရှိရင်တော့အာဒီဘက်မှာဆိုလို့ရှိရင်လည်းတင်းလုံးဒါခုနကပြောသလိုတိုက်စစ်ဖွင့်ပြီးတော့ကစားလာမလားဒီလိုဆိုလို့ရှိရင်တော့ဒါပြိဿအကြိုက်ပွဲကောင်းပါတယ်အပြန်အလှန်လေးလည်းရှိမှာဒီလိုတက်ဖြစ်လာဖို့ရှိတယ်ပြီးလို့ရှိရင် ISP တင်းကသူတို့အနေနဲ့ဒါဒီနေ့မှမှတန်းတက်လာပြီးတော့ကြတာဒီနေ့ရာသီမှာပဲဘယ်လောက်ထိလုပြနိုင်လဲလက်ချံနှစ်ပွဲပဲချန်တော့နေတာမှာသူတို့အနေနဲ့လည်းဒါဒီမှတ်တမ်းတစ်ခုထားနိုင်ခဲ့ဖို့အတွက်သူတို့အနေနဲ့ဒါစ조사ပြန်ရှိနေပြီတဲ့လက်ချံနှစ်ပွဲပေါ့ဗောနော်အာဒီတော့လည်းဒါပြန်ပြီးတော့조사လာမှာဖြစ်တဲ့အတွက်ဒီပွဲစီကလည်းကျွန်တော်တို့အနေနဲ့ဒါအားလုံးစောင့်ကြည့်ခြင်းပြန်ပွဲကောင်းတဲ့ပွဲဖြစ်လာမှာပါဗောနော်ဟုတ်ပါရဲ့ဗျဟုတ်ကဲ့ပါဘူး